ဒီနေ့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 
ဆွမ်းလောင်းဓမ္မယုံများစုပေါင်း၍စေရင်ကျင့်ပပြုလုပ်အပ်သည့်တောင်းဩကလပါမြို့နယ်လုံးဆိုင်ရာတတိယအကျဉ်းဓမ္မပူဇာသဘင်ပွဲ၌ဟောကြားအပ်သောလောကဓာတုအတွက်ရဘုရားဤချုပ်ပန်းချက်အပိုင်း33တုံးတရားဤသနာတော် ဒီကနေ့ညတပတ်သဘင်ခန္ဓာကိုရှေဖုန်းတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာဂုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောဂပဂောတိဟိပိယပမေယံကာလံကရုံတော်တိဒုက္ကရာနိ ခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတ္တတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပါလူလာတောင်းတအကုန်ပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖျားသည် ကပ္ပဂေါတိဟိပိဂရေကပါအရေအတွက်အတင်ချတို့ဖြင့်တော်လဲအပ္ပမေယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်မသောကာလံလေးအတင်ချေသိနေကပါရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိဒုက္ကရာနိဥ္စာအသက်ချင်းလဲအင်္ဂါ မေတ္တာကြီးမှာသမိတာနှင့်တထာဇနီဆွန်ခြင်းကြီးဟုကျက်တိထဝေငါးသွဲအစုအလွန်ခဲရင်တော်မူရောကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပင်မနှင်းသူကတော်ဘဝဒါနံချိန်ဖျားစွာရောက်တော်မူခဲ့ရရှာလေပြီ မဟာကရုဏိကတသတ္တဝါမြရင်ဝဲသားကဲ့သို့တဏှာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းအမြာစွာတတဝါဤချမ်းသာစီပါလူလာတောင်းတအကုန်ပေါင်းခါသဖြင့်နာထမြညာထုရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြောင်းမံကိုလျော၍ ကရောယောကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းသာသာသာလောကသားတို့အတွက်မြတ်ဗုဒ္ဓဤကြိုးပမ်းချက်မြတ်စွာဘုရားသခင်ကိုရောမြတ်လောကမှာပွင့်ပေါ်လာ တဲ့အချိန်ကစပြီးကိုရောမြတ်အတွက်ထူထူခြားခြားလှုပ်ဆောင်စရာတွေမရှိဘူးတရားတွေအကျိုးအတွက်သာလဲမိမိဘဝအချိန်များစွာပေးပြီးတော့ကြိုးစားအားထုတ်ခဲ့တယ်ဆိုတာအလုံးသိရှိကြင်ညိုကြရတဲ့အချက်ပဲဖြစ်တယ်မိမိကိုယ်တိုင်ဗုဒ္ဓတ္တစရိယာလို့ဆိုတဲ့ အသိဉာဏ်ရဖို့ကျင့်ကြံကြိုးကိုအထုတ်တုံးကလည်းပဲပင်ပန်းပန်းချက်ကုတ်ချက်ခဲကျိုးပန်းအထုတ်ခဲ့ပြီလောကတ္တစရိယလို့ဆိုရင်လောကသားတွေအတွက်ကျိုးပန်းအထုတ်တဲ့အခါမှာလဲမနာမနေကျိုးပန်းအထုတ်တော်မူခဲ့တာဖြစ်တယ်တကယ်ကိုအကျဉ်းနာတရားပညာတရား ကြီးမားလှတဲ့မဟာကရုဏာနဲ့မဟာပညာဒီနှစ်ခုပေါင်းစပ်ပြီးတော့တရားဝါရီရဲ့အကျိုးစီးပွားကိုဆောင်ရွက်ခဲ့တာဟာလောကမှာ
chijulu magonai lao yaswabiaye kouni ha tinsha gae po tado tinsha shi de chain ga sa bi yaswabiya pwin no mu la de chain ga sa goun tarin ha amadan ma ji ma la gae de todo le aku lu ati nyan ni jwe wa bi tarawa ri ye ju ho saung ye da phit do le be ยัสสวะพะยามาอไตขันลุเตปุคคุไม่ศีวุหมอบผู้เหมี่ยวมะสวาดอปุคคุฤาก็ยัสสวะพะยาโหสั่นจิเมลุณีดาฤาได้ศีเดบ่โทสั่นจิเมลุณีเดปุคคุฤาปอมาขึ้นลุจินติขันจินอฉิงอยู่จินภิ่นโทปุคคุฤาน้าแลตบอปอกติฐิยัสสวะพะยาตนเต็นซ้อมมาหมู่เป้ตวาลุไล่มายินเจ้มุฤาโหยาศิภิ่โตตวาจาเด ยัสสวะพะยาตะเก็งกรมยะเยคงโดฤาเดมาอนุตตรโรปุริตธรรมตาระฐิสุเรคงปาสิปุริตธรรมสุราสมมาไดเตปุคคุฤาตาระฐิสุราสมมาฐัตตุสมมาไดเตปุคคุฤาโกสมมาฐัตเตปุคคุฤาเดมาอนุตตระอตุเมผิดเดบะดุเนมะ နိုင်ရှင်ပြောလို့မရတော့အောင်ဆုံးမတိုက်တဲ့ပုဂ္ဂိုလ်တွေကိုတုံတင်ဆုံးမတဲ့နေရာမှာတော့အစွမ်းအထက်ဆုံးပဲလို့တလောကလုံးကမြတ်စွာဘုရားရဲ့ဂုံကျေးဇူးတွေကိုချီးမွမ်းထောက်မနာပြောကြားကြတယ်။အေးမြတ်စွာဘုရားလက်ထက်တော့ဒီကနေ့ခေတ်နဲ့မတူညီတဲ့အချက်တွေအများကြီးရှိတယ်။သို့တော့တူညီတဲ့အချက်ကတော့ဘာလို့ဆိုရင်နှစ်ပေါင်း 2600ကလူသားပဲဖြစ်ဖြစ်ကနေ့လူသားပဲဖြစ်ဖြစ်လူဟာလူပဲလူအတွေးတွေးကြတာတွေကတော့တူကြတယ်ပေါ့။ သို့တော်လေဒေတာမတူတဲ့အခါမှာtradition လို့ခေါ်တဲ့လိုင်းနာဆောင်ရွက်မှုတွေဒါတွေကကွဲပြားချမ်းသာမှုတွေရှိတယ်ပေါ့။မြန်မာပြည်မှာမြန်မာလူမျိုးတွေစိတ်နေသဘောထားရှိတယ်လို့ဘုရားမြတ်စွာပွင့်ပေါ်တဲ့အိန္ဒိယနိုင်ငံမှာရှိတဲ့လူတွေရဲ့စိတ်နေသဘောထားဟာမတူနိုင်ဘူးပေါ့။လူအတိုင်းဝိုင်းထဲမှာ ခွဲခြားဆက်ဆံမှုတွေအင်တာမတ်များပြားလာတဲ့အိန္ဒိယနိုင်ငံဒီကနေ့ခေတ်ပြောမယ်ဆိုလို့ရှင်လူလူချင်းခွဲခြားဆက်ဆံမှုဟာအိန္ဒိယနိုင်ငံမှာတချိန်တုန်းကထွတ်ထိပ်ရောက်လာခဲ့တယ်လို့သူပြောဒီကနေ့ခေတ်မှာတော့ discrimination လို့ခေါ်တယ်လူလူချင်းခွဲခြားဆက်ဆံမှုတွေကိုရှုတ်ချလာလူဟာလူနဲ့တူတူပဲလို့ဆိုပြီးတော့ အလုံးဟာလူသားအချင်းချင်းတူညီတယ်ဆိုတော့အယူဆလွှမ်းမိုးလာတဲ့တိုင်အောင်ပဲအဲ့ဒီနိုင်ငံမှာခွဲခြားဆက်ဆံမှုတွေကခဏတည်းရှိတယ်။ဘာလဲလို့ဆိုရင်ဇက်ကိုအခြေပြုတဲ့အယူဆတစ်ခုဟာအိန္ဒိယနိုင်ငံမှာရှင်သန်နေတော့မယ်။caste system လို့ခေါ်တာပေါ့ ဆက်ဝါဒဟာသူတို့နိုင်ငံမှာလွှမ်းမိုးနေစေပဲဖြစ်တယ်။ဇက်ဝါဒဆိုဒီမှာမြင့်မြတ်တဲ့မိသားစုကမွေးလာတဲ့သားသမီးဟာဘလောက်ဆိုးွားတဲ့အလုပ်တွေအောက်တန်းကြတဲ့အလုပ်တွေလုပ်လို့သူဟာတသက်လုံးအထက်တန်းမှာပဲရှိတယ်။အောက်တန်းစားကမွေးဖွားလာတဲ့ပုဂ္ဂိုလ်ဟာဘလောက်ဖယ်ကောင်းတာတွေလုပ်လို့ ออกดันซาหาออกดันซาပဲဘယ်တော့မှအထက်မရောက်ဘူးလို့ဇဝါဒနဲ့ကန့်တတ်ထားတဲ့အယူဆတစ်ခုဟာအိန္ဒိယနိုင်ငံကိုလွှမ်းမိုးပြီးတော့ထားရသော်ဘုရားပွင့်တော်မူတဲ့အချိန်မှာအကြီးအကျယ်ရှင်လင်းဟောပြခဲ့ရတာဟာဒီဇဝါဒလူတွေရဲ့အမျိုးဆက်ကိုခွဲခြားတဲ့အခါမှာအိန္ဒိယနိုင်ငံမှာရှေးတုန်းကခတ္တိယတဲ့ပြမနာတဲ့ဝိတ္တတဲ့တုတ်တာ လူလူချင်းတူပေမဲ့လို့အစင်တန်းခွဲခြားပြီးတော့ဆက်ဆံထားတာခတ္တိယခတ္တိယဆိုတာတပည့်အုပ်ချုပ်တဲ့မင်းမျိုးမင်းနွယ်တွေရေမျိုးပိုင်ဆိုးတဲ့မင်းမျိုးမင်းနွယ်တွေကတစု
ပြမနာလို့ဆိုတဲ့ဖိရာကျန်ကနေကိုတင်ယူပြီးတော့ဘုရင်နေပေါ်မှာဆရာလုံးနေတဲ့ပြမနာလူမျိုးမြန်မာတွေခေါ်တဲ့ပုံနာမျိုးတွေကတစုအဲ့ဒီခတ္တိယတို့ပြမနာတို့ဆိုတာထိတ်တန်းနေရာမှာယူထားကြတယ်လူအတိုင်းဝိုင်းထဲမှာဘုရားမြတ်စွာဘုရားတော်မူတဲ့အချိန်မှာခတ္တိယကနံပါတ်1မှာရှိတယ် တို့တော့ကတ္တဝဖရာပွင့်တော်မူတဲ့အချိန်မှာတော့ခတ္တိယကနံပါတ်1ရောက်သွားပြီဖြမနာကနံပါတ်1ရောက်နေတယ်တခိနဲ့တခိမတူဘူးဆိုတာနော်ကတ္တဝဖရာလက်ထက်တုန်းကတော့ဖြမနာတွေကနံပါတ်1နေရာရောက်တယ်ခတ္တိယတွေကနံပါတ်1နေရာရောက်သွားဝိသရုဆိုတာကြတော့တမန်လူတွေကုံတယ်လယ်လုံးနဲ့အသက်မွေးကြတဲ့ပုဂ္ဂိုလ်မျိုးတွေအဲ့ဒါလို့ တမန်ပြည်သူတွေကြတော့ကုံတယ်လေလို့အယောင်းဝယ်တွေနဲ့အသက်မွေးနေကြတဲ့ပုဂ္ဂိုလ်တွေကအမြဲတမ်းနံပါတ်3မှာရှိပြီးတော့ခတ္တိယနဲ့ဗြဟ္မဏတို့ကိုခစားပြီးအလုပ်ကျွေးပြရတဲ့ပုဂ္ဂိုလ်ဖြစ်သတ်မှတ်ထားတယ်။နောက်ဆုံးသုဒ္ဓဆိုတဲ့ဟာကြတော့ဝေယဝိစ္စတမန်ပုဂ္ဂိုလ်တွေမလုံးချင်တဲ့ခုခေတ်လို့ဆိုလို့ရှိရင်တော့ ဒီသုံးလုံးနဲ့ဆိုတဲ့ဟာမျိုးပေါ့အနေရှိတဲ့အလုပ်တွေတို့ညစ်ပတ်တဲ့အလုပ်တွေတို့အားလုံးလူတွေကမလုံးချင်တဲ့အလုပ်တွေအားလုံးကိုမလုံမနေရလုံနေရတဲ့ပုဂ္ဂိုလ်တွေကသုဒ္ဓလို့ခေါ်တယ်။ပစ္စယောဇာလည်းမရှိဘူး။ဆင်းရဲမွဲတည်တယ်။အားလုံးခန္တီယပြမနာဝိတ္တတို့ရဲ့အလုပ်အကျွေးပြုရတဲ့လူဒန်းစားကတရား အဲ့ဒါလို့လူဒန်းစားကိုခွဲခြားဆက်ဆံခဲ့တဲ့အချိန်မှာမြတ်စွာဘုရားပွင့်လာခဲ့တာ။မြတ်စွာဘုရားပွင့်လာခဲ့တာ။ခတ္တိယတို့ပြမနာတို့ကလူရဝင်တော်လဲခတ္တိယပြမနာဝိတ္တဆိုတဲ့ဒီသုံးမျိုးကတော့လူရဝင်သေးတယ်။သုဒ္ဓဆိုတဲ့နံပါတ်၄အဆင့်ကြတော့တကယ်ကိုလူရတဲ့အသွင်းမခံရ အဲ့ဒီသုဒ္ဓတွေကစန္ဒလာတို့ဘာလို့ဆိုလို့ရှင်သူတို့စီမှာအန္တချေဘောမထိယမကန်ရတဲ့လူမျိုးတွေထိရင်တနာတယ်လို့ယူဆကြတယ်အဲ့လောက်ထိအောင်လူချင်းတူပါလျက်နဲ့ပြစ်ပယ်မှုကိုခံကြရတယ်ပေါ့အဲ့ဒီပုဂ္ဂိုလ်မျိုးတွေဟာမျိုးရဲရွာတဲ့ကိစ္စရှိလို့လာရင်တောင်မှပဲမောင်းကလေးစီကလေးတစ်ခုတီးပြီးတော့ဝင်လာတယ် သူဝင်လာပြီသူ့ရဲ့ကိုယ်ကထွက်တဲ့အနတ်နေလေတွေမတလတ်ဖို့အတွက်နော်သူ့ကိုမကြည့်ပဲအိမ်ထဲမှာနေဖို့အတွက်ဘာလို့ဆိုသူ့ကြည့်ရင်ကြက်တွေရုပ်သွားမှာသူကကြော်ညာပြီးတော့ဝင်လာခဲ့ရတာဒါသူတို့လုံနေချာမောင်းကလေးတို့မို့စီတို့လေးတီးပြီးတော့သူ့လာတယ်ဆိုတာကိုပြောရတယ် ခုနကဇမ်းမြင့်ဆိုတဲ့ပုံကိုယ်တွေဟာသူလာပြီဆိုရင်ရှောင်ကြတယ်ခွေယူတကောင်လာတယ်လို့ပဲလူလူချင်းဖြစ်နေပုံကိုပြောတာခွေယူတကောင်လာရင်ခွေယူတကောင်ကိုက်မှကြောက်လို့အဲ့ဒီသူလာမဲ့လမ်းကိုရှောင်ကြတယ်လို့ပဲစန္ဒလာဆိုတဲ့အောက်တန်းစားတွေလာပြီဆိုလို့ရှိရင်တော့မျက်စိကမြင်လိုက်ရင်တနာတယ်နားကသူတို့အတန်းကြားလိုက်ရင်တနာတယ် ဆိုပြီးတော့လူတွေဟာသူတို့နဲ့မဆုံမိအောင်ရှောင်ကြရတယ်။ဒါကြောင့်မို့အမှတ်တမဲ့သူတို့ကိုမြို့ထဲဝင်လာခွင့်မပြုဘူး။အတန်ပေးပြီးတော့မှဝင်လာခွင့်ပြုတယ်။အဲ့ဒါလောက်ထိအောင်လူလူချင်းခွဲခြားနှိမ်ချတဲ့အခြေအနေမျိုးမှာဘုရားမြတ်စွာအဲ့ဒီဒေသမှာသွားပြီးတော့ပွင့်လာ။နော်ဒါကြောင့်မို့လို့မြန်မာနိုင်ငံကလူတွေအနေနဲ့ဒီအချက်ကိုသဘောပေါက်နားလည်ထားလို့ရှိရင် အဲ့ဒီခင်မှာပွင့်တဲ့ဘုရားမြတ်စွာရဲ့တရားဓမ္မဖြန့်ဖြူးမှုဟာဘလောက်ခက်ခဲမယ်ဆိုတာစဉ်းစားကြည့်ပေါ့။မြတ်စွာဘုရားသာသနာတော်မှာ14မျိုးစလုံးခတ္တိယပဲဖြစ်ဖြစ်ပြမနာပဲဖြစ်ဖြစ်ဝိတ္တပဲဖြစ်ဖြစ်နောက်ဆုံးသုဒ္ဓပဲဖြစ်ဖြစ်သာသနာပေါင်းဝင်လာရင်ဝင်ခွင့်ပြုတာ။သုဒ္ဓတွေသာသနာပေါင်းဝင်ခွင့်ပြုလိုက်တာအများကနှာခေါင်းရှုံเสียဖြစ်လာ။ ဘလောက်ပဲဇန်နေနေသာသနာပေါင်းရောက်လာပြီဆိုလို့ရှိရင်
ตุกะอะยินยะหันภิญจันเนปกุริยะตุโกเลซายะยัสสะพะยากะสัสสนิจีโกอินเดียနိုင်ငံမှာဖြိုချပေးခဲ့တော်လဲပဲခဏိတိခေါင်းမာနေတော့မယ်ရှိသေးတယ်ဘုရားဘာသာထွန်းကားတဲ့တိရိလင်္ကနိုင်ငံမှာတောင်မှာပဲဆက်ခွဲချတဲ့စနစ်ဟာခဏိတိရှိတော့မယ် ရန်တန်ကားရဲ့အတိုင်းဝိုင်းမှာတောင်မှာဆက်ခွဲချမှုစနစ်ဟာတွေ့နေရသေးတယ်တိရိလင်္ကနဲ့အိန္ဒိယမှာတော့မပြောနဲ့တော့ဘယ်လောက်ထိအောင်ဇက်ကပြင်းထန်လဲအိန္ဒိယနိုင်ငံမှာဆိုရင်ဇမ်မြင့်ဇန်နိတ်ဆိုတဲ့ခွဲခြားချက်တွေရှိခဲ့သည့်အတွက်ကြောင့်ရှိနေသည့်အတွက်ကြောင့်ဘုန်းကြီးတို့ကိုယ်တိုင်ကြုံလာလေတခုပြောပြပါရဏသီမြို့ ဘီအေချူလို့ခေါ်တယ်တက္ကသိုလ်ကြီးတစ်ခုကနေပြီပါဠိဌာနကိုသွားရင်သုံးမိန်းကားလေးငှားပြီးတော့စီးလာကြဘုန်းကြီးတွားနဲ့နှစ်ပါးလမ်းမှာတော့ចောင်းသားနဲ့ရောက်တက်လာတယ်ကာတာပြီးအဲ့ဒီကားပေါ်မှာတက်လာတက်လာပြီးတော့အတော်လေးသွားမိပြီးတဲ့အခါလမ်းခွလက်မှာသူတို့နှစ်ယောက်ကဆင်းသွားကြကားမောင်းသမားကိုပတ်ဆံပေးမသွားဘူး ကားသမားကပတ်စံလိုက်တောင်းတဲ့အခါကျတော့မျက်စောင်းထိုးပြီးကြည့်သွားတယ်။ဟိုလူကဆက်မတောင်းရဲတော့။ဘာဖြစ်လို့လဲလို့မေးတော့အဲ့ဒီလူကဇမ်းမြင့်နေတဲ့ကားသမားကဇန်းနေမလှန်ရဲဘူးဘယ်လိုမှမလှန်ရဲဘူး။နော်ဘယ်လိုမှမလှန်ရဲဘူး။ဒီတဲ့ဆက်လုံရင်ဟိုလူကပါရိုက်သွားမှာ။ပါရိုက်သွားလို့ကဲမဲ့လူရှိလားဆိုသူကမကဲဘူး။အဲ့ဒီလူ ဆက်ခွဲချမှုစနစ်အောက်မှာဘာမှမလှမ်းနိုင်လောက်အောင်သူတို့စီမှာခဏိတိရှင်းတန်းနေတော့မှဖြစ်တယ်ဗော။တိရိလင်္ကနိုင်ငံမှာလည်းပဲဆက်ခွဲချမှုစနစ်အရေးအယောင်နေရာရှိနေတော့မယ်။တန်ဃာရီရဲ့ခိုင်းတုံခိုင်းဆိုတဲ့ထဲမှာရှန်ဂိုင်းလို့ဆိုတာထိုင်းနိုင်ငံကနေပြီးတော့ ရဟန်းခံထိုင်းနိုင်ငံမှာရဟန်းခံပြီးတော့ရဟန်းဖြစ်သွားတဲ့ပုဂ္ဂိုလ်ကနေထူထောင်ထားလို့ဆရာမနိကာယရှန်ဂိုင်းတို့သူတို့ခေါ်တယ်။အဲ့ဒီပုဂ္ဂိုလ်တွေကအလုံးဇမ်းမြင့်နေကြီးပဲသူတို့ဇန်နိုင်ကိုသူတို့ဝင်ခွင့်မပြုဘူး။အောက်တန်းကြတဲ့ဇာကလူတွေသူတို့ခိုင်းထဲမှာဝင်ခွင့်မရဘူး။ဝင်ခွင့်မရတော့မကျေနပ်တဲ့ပုဂ္ဂိုလ်တွေကမြန်မာနိုင်ငံလာပြီး ဘုရောမင်းတရားကြီးလက်ထက်မှာအမရပူရလာပြီးတိမ်ဝင်ညတိမ်ဝင်ပြီးတော့အမရပူရမှာရဟန်းခံသွားတဲ့ပုဂ္ဂိုလ်ကဟိုကြတော့အမရပူရဂိုင်းဆိုပြီးတော့တည်ထောင်တယ်။ဇာမြင့်ဖြစ်ဖြစ်ဇန်နိုင်ဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်သာသနာပေါင်းဝင်ခွင့်ပြုတယ်ဘုရားရဲ့အဆုံးအမတိုင်းအဲ့ဒီဂိုင်းကိုအမရပူရဂိုင်းလို့ခေါ်တယ်ခဏိတိရှိတယ်ပေါ့နော်နောက်တစ်ခါ ပကိုးကလျာဏီတိမ်မာလာပြီးရဟန်းခံသွားတဲ့တီယိုဖုန်းကြီးတပါးဥဆောင်ပြီးတော့တီထောင်တဲ့ဂိုင်းကြတော့ရာမင်ညနိကာယလို့ခေါ်တယ်။အဲဒီဂိုင်းကတော့တောရဆောက်တည်ပြီးကမ္မထာအထုတ်တဲ့ဂိုင်းမျိုး။အဲဒီဂိုင်းကလည်းရှင်သန်နေတယ်။အားလုံးဟာမြန်မာပြည်ကသွားတဲ့အမရပူရနိကာယရာမင်ညနိကာယနှစ်ဂိုင်းနဲ့ထိုင်းနိုင်ငံကသွားတဲ့ ရှာမနိကာယရှန်ဂိုင်းဖျားထဏတွေအားလုံးဟာဆွဲတော်တို့ဘောရီပင်တို့ဆိုတဲ့အရေးကြီးတဲ့နေရာတွေတင်ကမိတ်တာဘောရီပင်တို့အဲ့ဒီအရေးကြီးတဲ့နေရာတွေအားလုံးအုပ်ချုပ်နေတာဘသူတွေလဲဆိုရင်ရှန်ဂိုင်းတွေပဲနိုင်ငံတော်အကြီးအကဲတွေတွားရောက်ပြီးတော့စီကရရတယ်နိုင်ငံသားတန်တမန်တွေတွားရောက်ပြီးတော့ဖူးမြော်တွေးဆွန်ရတယ်ဆိုတာရှန်ဂိုင်းကနာယကကြီးတွေသာဖြစ်တယ် ဆမ်းမြင့်တဲ့ပုဂ္ဂိုလ်ခဏိတိတိရိလင်္ကနိုင်ငံမှာအဲ့ဒီအစဉ်လာဖြစ်နေသေးတယ်။ဟောတကယ်ကိုရှေးဘုရင်တွေလက်ထက်ကဆောက်လုပ်ခဲ့တဲ့เจ้าနေမှန်သမျှသူတို့အုပ်စိုးထားတယ်။ပူရဏရာဇမဟာဝိဟာရလို့ခေါ်တယ်။အဲเจ้าနေဟာအလုံးသူတို့လက်အောက်မှာပဲရှိတယ်။ဇန်နဲ့နှစ်ခိုင်းကတန်ဃာတွေကသူတို့နဲ့တူပြိုင်ပြီးတော့ရှင်ဖက်ပြီးစကားမပြောရဲဘူးသိပ်ပြီးတော့
สกามะเปียวเยอะงาช้าวลุผิดเลยไอ้ฉินนี่မျိုးတွေကိုတွေ့ရတယ်ပေါ့ဘုရားမြတ်စွာလက်ထက်တော်ခါကလာတော့ငါအဲ့ဒါမှတင်းမာတဲ့ဆက်စနစ်ကိုမြတ်စွာဘုရားတုတ်ပေါင်းများစွာမှာရှင်လင်းဟောကြားပေးခဲ့တယ်သို့တော်လေထိုဆက်စနစ်ကိုအမြစ်ပြအောင်လုပ်လို့မရလို့ဆက်ကိုတိုက်ဖြတ်ခဲ့တဲ့ဘုရားရဲ့ အဆုံးမတွေဟာအိန္ဒိယနိုင်ငံကနေရွေ့ရှားပြီးတော့မြန်မာပြည်အထိရောက်လာ။ဘာဖြစ်လို့လဲဆိုရင်ဆက်စနစ်ကိုလက်မခံတာအကြောင်းမို့လို့မြတ်စွာဘုရားရဲ့တရားတော်တွေဟာဖျားမရှိတဲ့နောက်မှာရှင်သန်နိုင်မှုခက်ခဲသွားပြီ။ဆက်စနစ်မရှိတဲ့မြန်မာနိုင်ငံမှာလာပြီးထွန်းကားနေလို့မြန်မာလူမျိုးတွေဟာကောင်းတယ်၊ကံကောင်းတယ်လို့ဒီလိုပြောရမှာပဲเนาะ။ကံကောင်းတယ်လို့ပြော။ ရသော်ဘုရားရဲ့အဆုံးအမတွေဟာတကယ်ကိုတဘာဝကြကြအကြောင်းနဲ့အကျိုးကောင်းနဲ့ဆိုအရှိကိုရှိတိုင်းဆိုတာမျိုးအမှန်ကန်လမ်းညွှန်ပြီးတော့အကျဉ်းနာနဲ့ပညာဒီနှစ်ခုပေါင်းဆက်ပြီးတော့ညွှန်ကြားထားတဲ့တရားဓမ္မတွေဖြစ်တော့ကြအောင်အလုံးကိုပြည့်ပြည့်စုံပြီးကေဝလပရိပုံဏံပရိသုဒ္ဓံဗြဟ္မစရိယံလို့ဆိုတဲ့အတိုင်းပဲ လုံးဝပြည့်စုံစင်ကျင်တဲ့ညွန်းနှောင်းတဲ့ဟာတစ်ခုမှမရှိဘူးပြောစရာအပြစ်တစ်ခုမှမရှိအောင်စင်ကြယ်တဲ့ဗြဟ္မစရိယဆိုတဲ့မြတ်သောအကျင့်လူတိုင်းကျင့်နိုင်ခွင့်ရှိတယ်အဲ့ဒီဗြဟ္မစရိယဆိုတဲ့မဂ္ဂင်၈ပါးအကျင့်တရားကိုပြည့်ပြည့်စုံစုံမြတ်စွာဘုရားရဲ့အဆုံးအမတွေထဲမှာဟောကြားထားလို့လူတိုင်းဟာဗြဟ္မစရိယအကျင့်ကိုကျင့်ခြင်းဖြင့် เสียดุขะကိုဆုံးတတ်တဲ့အလုပ်ကိုလုပ်နိုင်ကြတယ်။ကာမကောင်းအကြောင်းလားလို့မိမိတို့ရဲ့မျိုးရိုးတစ်ခုမှာလူဖြစ်လာကြတယ်ထက်။ထက်တမ်းမှာလူဖြစ်တာရှိသလိုအောက်တမ်းမှာလူဖြစ်တဲ့ပုဂ္ဂိုလ်တွေလည်းရှိ။မြတ်စွာဘုရားကအတိလင်းရှင်းပြီးတော့ဟောပြောထားတာ။ဘာလဲလို့ဆိုရင်နတ်စစ်စာဝတ္တလောဟောတိနတ်စစ်စာဟောတိပြမနော။ ယုံမာသူယုံညံသူဆိုတာလေမျိုးဆက်နဲ့မဆိုင်ဘူးတဲ့သူရဲ့လုံရနဲ့ပဲဆိုင်မျိုးဆက်နဲ့မဆိုင်ဘူးမြင့်မြတ်သူဆိုတာလေအမျိုးဆက်နဲ့မဆိုင်ဘူးတဲ့ဘာနဲ့ဆိုင်ကံမှုနာဝတ္တလောဟောတိကံမှုနာဟောတိဖြစ်သူလုံးတဲ့လုံရနဲ့ပဲကြည့်ရဒီလူတယောက်ဟာမကောင်းတာလုံရင်အောက်တန်းကြတဲ့အလုံးလုံးလို့ရှင်ဘယ်လိုအထက်တန်းကမွေးမွေးအောက်တန်းကြသူ ရသော်ဘုရားကအလွန်ရှင်းနေဟောတာเนาะအလွန်ရှင်းနေလူတယောက်ဟာသူများပစ္စည်းကိုခိုးယူပြီးအသက်မွေးမယ်ဆိုရင်တခိုးပဲတဲ့ဟာလောက်တာနဲ့ပတ်တယ်ဓမြတိုင်းမယ်ဆိုရင်ဓမြပဲကပိုင်းနိုင်ပြီးစားရင်ကပိုင်းနိုင်ပဲအလုတ်ပေါ်မှာကြည့်ပြီးကိုလူကိုနမတက်ပေးတာမျိုးစင်းနဲ့မျိုးဆက်နဲ့မဆိုင်ဘူး အမျိုးယိုးနဲ့မဆိုင်ဘူးသူလုံးတဲ့လုံရပေါ်မှာပဲသူကံမှုနာဝတ္တလောဟောတိကံမှုနာဟောတိဖြစ်မနောလို့တကယ်ကိုမြတ်စွာဘုရားကလက်တွေ့ကြတဲ့အဆုံးအမတွေကိုဟောပြောခဲ့တာအေးလောကသားတွေအတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်ဟာအများအကျိုးကောင်းကျိုးရဖို့ရာကြိုးပမ်းအားထုတ်တော်မူတာအထင်ရှားပဲဖြစ်တယ်သို့တော်လေ မြတ်စွာဘုရားမှာအတိုက်ခံနေမြောက်များစွာရင်ဆိုင်တွေ့ရတာတွေလည်းရှိတယ်။ဒါကြောင့်ပါရမီဖြည့်တဲ့အထဲမှာခန္တီပါရမီဆိုတာအရေးတကြီးဖြည့်တာ။ဖျားဖြစ်တဲ့ပုဂ္ဂိုလ်ဟာသီခံဖို့ဆိုတာရှိရတယ်။နောက်တစ်ခုကမေတ္တာပါရမီနဲ့ဥပေက္ခာပါရမီ။အလွန်အိဗယ်ရှိတယ်။ဗြဟ္မဝိဟာရတရား၄ပါးထဲမှာဥပေက္ခာပါရမီ၊မုဒိတာပါရမီဆိုတာမပါဘူး။ ပါပါတော့ဆိုမေတ္တာပါရမီနဲ့ဥပေက္ခာပါရမီဒီနှစ်ခုထက်သွင်းထားတာဟာအလွန်အိဗယ်ရှိတယ်လို့ပြောရမှာတရားတွေအလုံးပေါ်မှာအကျိုးစီးပွားကိုလိုလာတာမေတ္တာအဲ့ဒီမေတ္တာဆွမ်းဆောင်မှုနဲ့တရားတွေကိုအကျိုးပြုပြီးတဲ့အခါတရားတွေကမိမှုပေါ်မှာတုံ့ပြန်လာတာတွေနဲ့ပတ်သက်ပြီးတော့လုံးဝခရုမစိုက်တာ ထည့်သွင်းပြီးတော့မရေတွက်တာဥပိ္ခာတဲ့ဒါလို့ဆိုလိုတယ်နော်အကယ်၍သာ
ยัสสะพะยากะอะมายะเยอะโจกูติโปปิ่ดอฮ้อเปียวเดฮากูอาลุงกะยัสสะพะยากูตะยูตะติตะลีซาเนไล่นาจาดาลาโลซอมะหุบซั่นเจ็มเมลุเดปุกกุริอะมายิพอซั่นเจ็มเมลุเดปุกกุริอะมายิพอยัสสะพะยากูโยติลีซาเดปุกกุริชีดะลุซั่นเจ็มเมลุเดปุกกุริอะมายิชีดะ အဲ့လိုရှိလာတဲ့အခါမှာစံကျင်မဲ့လို့တဲ့ပုဂ္ဂိုလ်အပေါ်မှာပဲဖြစ်စေယုတည်တဲ့ပုဂ္ဂိုလ်အပေါ်မှာပဲဖြစ်စေမြတ်စွာဘုရားမကွဲမဖြားတည်ငြိမ်စွာတိမတ်တဲ့စိတ်တော်ရထားနိုင်ခြင်းဒီဥပိ္ခာပါရမီလို့သူတို့ဆိုတာပေါ့နော်အဲ့ဒီဥပိ္ခာပါရမီယေကြည်တယ်ဒါကြောင့်မို့တုံလုံးမှုမရှိဘူးအေးလောကလူတွေမေတ္တာမေတ္တာရှိလို့သူများတော့ကုညီကြပါရဲ့ ဥပိ္ခာမထားနိုင်သည့်အတွက်ကြောင့်ဘာဖြစ်ကိုယ်ပေါ်မှာကိုကူညီထားတဲ့ပုဂ္ဂိုလ်တယောက်ကကိုယ်ပေါ်မှာကျေးဇူးကမ်းတာမျိုးလှုပ်လာပြီဆိုလို့ရှိရင်ပြောလို့မပြီးဘူးငါကဘယ်တော့ကလှုပ်ပေးထားတာငါပေါ်မှာကျေးဇူးမတင်ဘူး ਨੇ ဒီလိုဖြစ်တတ်တယ်ပေါ့နော်ပြီးတော့လဲကျေးဇူးတင်ခံခြင်းနဲ့စိတ်ကငါကိုယ်ရဲ့ရှိလာအဲ့တော့မြတ်စွာဘုရားကြတော့ဥပိ္ခာပါရမီဖြည့်ကျင့်ထားတဲ
ตุ๊ซีก็ต้งเปลี่ยนลาไม่หาผู้บาตะคู่มาเหมี่ยวเล่นไม่ทาผู้โกลุฏฐาโกหาไปพี่ดีมาเรนผัดทาไล่เนาะตุนย้ายเยอโจซีบ่าวลุบไปดาดาโกเบ็ดก็ลุบไปดาตุ๊ซีก็บาต้งเปลี่ยนลาไม่เลยเจตุติมาเรสุเรสกาสาต้งเปลี่ยนลาหมู่บาตะคู่มามาเหมี่ยวเล่นหาผู้อุเปกขาดิโลสโลดาเนาะเอ้อจังบ่ลมมะญัด ชีมวันเนี่ยลูปอมาဖြစ်စေแก่เนี่ยลูปอมาပဲဖြစ်စေဓာတ်ဥထာနိုင်တယ်ယံသူပေါ်မှာပဲဖြစ်စေမိတ်ဆွေပေါ်မှာပဲဖြစ်ဖြစ်စိတ်ဓာတ်ဟာဓာတ်ဥထာနိုင်တယ်ဥပိ္ခာပါရမီဒါကြောင့်မို့မြတ်စွာဘုရားရဲ့ပါရမီ7ပါးဖြစ်ခြင်းလေးခြင်းရဲ့အကျင့်တွေကအလွန်များသည့်အတွက်ကြောင့်စိတ်ဓာတ်ယဉ်ကျေးမှုဟာအလွန်ကိုခိုင်မာသွားတယ်ပါရမီဖြည့်တယ်ဆိုတာစိတ်ဓာတ်ယဉ်ကျေးအောင်လေ
lechen doa me soye, parmi pie doa ma ve po. Erelu maho hu solushi, seita ha, kaima naimu, kaima mu, mashija ure. Jen yi yang biro, lo shala. E, miasobia, loga daru dre, miabura, juban atokere ha, ne, pata biro. Yasobiago, sanchen zon bogoria, paduri lelusi, piamanari, we have chit. Dodo piamana alunga, yasobiago, sanchen alalusom, hofu. Piamanariga, yasobiaboma, machinachati, miahishi, machinatari, miahishi. Duruboma, disa quetchamu ne patevi, yasobiaga, shocharari, machinafu. Turuye quenyiri, lelu sunshong gonari, machinafu. Jipuzo bueri, papio doa om yasovia, josa hot piogere, machinafu. Jipuzo re, lungani, luama, turua. Gongongi, lalavari, yachara, oo. The tether jury, jipuzo vi solution, muichi, miao mia yaja. Eri jipuzo muri, um yasovia, jumshi, wulu hoget. Pirari nepadevi, jumshi wulu hogero, thru lunganu, tikai di dreja. Piamanari, yasovyao, sanjin zome. Thudo, alum sanjin alaro, mahoku. Adinyan si de piamanari garo, yasovya ye, tipi, can you jar. Chili, shindari bodraru, shimogala, nosa, piamanari be. Piamanare got lare boguri. Yasovya ye, tipi, dawagapsi, can you. Pensawagi ngava chi piamanari be. Pia lonely muifa la reka, continya sura. Angezo ni ne, yasovyaye, alone only ye, na made lekanari. Pachiabido, pirin horre pukube. Turu de duijano, pingu ga sik on along on shidi dwecha. Turu pirin janga de maleve. Pia sura, pukudu pukumye. Pipu. Amalakanari, she is, yonji tadi, dreja.
ပေရင်ကျန်ကရဗုဒ္ဓဆိုတာလောကမှာရှိတယ်ဆိုတာလက်ခံထားသည့်အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်မျိုးတွေကတော့တိတ်ပြီးမစမ်းကျင်ကြဘူး။မြတ်စွာဘုရားတပည့်ဖြစ်ခံယူကြတယ်။တော်တော်များများကတော့မြတ်စွာဘုရားရဲ့ဒီသက်ခွဲချပြီးတော့ဒီသူတို့သက်ခွဲချမှုတွေကိုမြတ်စွာဘုရားကစံလေးမျိုးတန်းတူထားပြီးတော့စတုဝန္နာတုတ်တိဆိုတာ ပေဖြစ်ဒီဟောကြားခဲ့တဲ့အတွက်မြတ်စွာဘုရားပေါ်မှာစက်ကိုပေဖြစ်ပြီးတော့ဘယ်သူပဲဖြစ်ဖြစ်ကောင်းတာလုပ်ရင်လူကောင်းပဲလို့တတ်မှတ်ဟောကြားခဲ့တဲ့တရားပေါ်မှာမကြည်မနှံ့မှုတွေအများကြီးဖြစ်တယ်ပေါ့ဒီလိုဆိုတာပေါ့အခုဒီနေ့လည်းမှတ်တမ်းနာယူကြဖို့ကြည့်မယ်ဆိုရင်မြတ်စွာဘုရားဘဝမှာဗြဟ္မဏတွေနဲ့ကြုံတွေ့ရတဲ့မှတ်တမ်းတင်ထားတာတွေအများကြီးရှိတယ်ပေါ့ အဲ့ဒီထဲကမှတ်တမ်းတစ်ခုအနေနဲ့ပြောရမှာဆိုလောကသားတို့အတွက်မြတ်စွာဘုရားသခင်ကိုရောမြခရီးဒေသစာရီကြွချိတယ်ခရီးသွားတယ်ဆိုတာလောကသားဟာဗြဟ္မဏပဲဖြစ်ဖြစ်ခတ္တိယပဲဖြစ်ဖြစ်ဝိတ္တပဲဖြစ်ဖြစ်သုဒ္ဓပဲဖြစ်ဖြစ်ဘယ်ပုဂ္ဂိုလ်နားလဲအောင်ပြောရမလဲဘယ်ပုဂ္ဂိုလ်ငါပြောတာနားလဲနိုင်မလဲ ဘေပုဂ္ဂိုလ်ဟာအဋ္ဌဉာဏ်ရှိတယ်လေအဋ္ဌဉာဏ်ရှိရင်အဲ့ဒီအဋ္ဌဉာဏ်တကားကိုဖွင့်ပေးဖို့မြတ်စွာဘုရားဟာဇမ္မရွေဘေပုဂ္ဂိုလ်ထံမှာပဲဖြစ်စီကြွရောက်ချီးမြှောက်လေးရှိတယ်ပေါ့ဘာဖြစ်လို့လောကသားတွေအတွက်ကြိုးပြုတယ်ဘယ်သူပဲဝါခွဲခြားဆက်ဆံတာမရှိဘူးဒါကြောင့်မြတ်စွာဘုရားသခင်ကိုရောမြတ်ကခရီးတေသစာရီအမြဲတမ်းလို့လို့ဝါဘကာလမှာကြွတယ် ကောသလတိုင်းကြီးမှာခရီးဒေသစာရီကြွတယ်ကောသလတိုင်းခရီးတွားရင်ကနေအိဆာနင်္ဂလာလို့ခေါ်တဲ့ပုံနာရွာဗြဟ္မဏရွာတရွာရောက်သွားတယ်အဲ့ဒီပုံနာရွာအိဆာနင်္ဂလာဆိုတဲ့ရွာအနီးမှာအိဆာနင်္ဂလာတောအုပ်ကြီးဆိုတာရှိတယ်အဲ့ဒီတောအုပ်ထဲမှာရဟန်း900 ခရီးသွားရင်ဝင်ရောက်ပြီးတော့ခေတ္တနားနေတော်မူခဲ့တယ်ပေါ့။မြတ်စွာဘုရားရောက်ပြီဆိုလို့ရှင်တရင်ကဟိုးလေးတစ်ကျော်ဖြစ်တယ်။ဘာဖြစ်လို့တော့မြတ်စွာဘုရားရဲ့ခုံတရင်တွေဟာတလောကလုံးပြန့်နှံ့ပြီးတော့နေတာ။တာဂေဝေမင်းသားဂေါရမယဟန်တော်ဟာဒီလိုအရေးချင်းနေရှိတဲ့ဆိုပြီးတော့ ညီမလူမျိုးတွေတိတဲ့ဣတိပိသောဘဂဝါအရဟံအဲ့ဒီမှာရှိတယ်အရေးချင်းနေထူးခြားတဲ့ပုဂ္ဂိုလ်ရဲ့အရေးချင်းနေဟာအဲ့ဒါတွေပဲပူဇော်တိုက်တယ်ဘာဖြစ်လို့ပူဇော်တိုက်လဲတရားဓမ္မကိုကိုယ်တိုင်မှန်မှန်ကန်ကန်သိတယ်ကိုယ်တိုင်မှန်မှန်ကန်ကန်သိရဘာကြောင့်သိလဲဝိဇ္ဇာစရဏသမ္ပန္နအကျင့်နဲ့အသိဉာဏ်နဲ့ပြည့်စုံလို့ အဲ့ဒီလိုပြည့်စုံအောင်ဘာလို့ကသူကတာကောင်းတဲ့အကျင့်ကိုကျင့်တယ်ကောင်းတဲ့လမ်းကြောင်းတိုင်းရှောက်လန်းတယ်ဒါကြောင့်လောကဝိတုလောကအကြောင်းကောင်းကောင်းသိတယ်တရားရည်ရဲ့အကျိုးသိဖို့တဲ့အနေနဲ့ဆုံးမတိုက်တဲ့ပုဂ္ဂိုလ်ဆုံးမတဲ့နေရာမှာအတုမရှိပုဂ္ဂိုလ်ဖြစ်တယ်ဒီလိုဆုံးမတတ်လို့ပဲနတ်လူတို့ရဲ့ဆရာဖြစ်ပြီတိအောင်ပြောပြနိုင်လို့ဗုဒ္ဓသို့မဟုတ်ပရမဆုံးစတင်မှန်
Tilu ye chen in it, Pisum Nesura. The Loga lo, Tinsha Joja. Daremagabu, Loga ye jongo, Gora in Dibido, Hobbyore Bogo. Tobogu mia, Hojare diari hale. Asa le gaune, le gaune, so le gaune. Sagalon ye chen moonele, Pisone, Nedeve, Nele, Pisone. Let do each other a chin de yao leve, pibi wawa, topo, hojara, pite. Dilu bugu mu, so ya duya, long gauna ve, sore, condrinia, the loga lo, piana piro, nera. Pia joadware, nea rai, nea rai, mave, ti condrin, sidi, dreja. Luriha, on jetjen, yaso viasiao, lie out duijasamye, pumio jasamyeve, wo. Erima. Yazo via jolla visore tringo. It's a ningala yuane. They beat a lonely mawire. Eri yuaye mute pite.
Okata, sorry, mu sheet. Eddie Okata mu, but do ocho need the lazy. Pokara ta di lu corre. Ponaji do, Piamanaji do ocho. Do a Godala mini seave. But then Eddie Godala mini. Dai bi e Kesa sa, a janyan beare. Then jab. ပေးရတဲ့ဆရာအဲ့လိုပေါကရတာဒီပုံနာကြီးကိုဘုရင်ကကျင့်တတ်လို့ဥက္ကဋ္ဌမျိုးကြီးကိုပိုင်စားပေးပြီးတော့သူကမျိုးစားဘဝနဲ့အဲ့ဒီမျိုးမှာအုပ်ချုပ်ပြီးတော့နေတာတပည့်တွေမြောင်များစွာကိုဖေရာကျမ်းကနေသင်ကြားပို့ချပြီးသူတို့ခေတ်ကတော့ဝိဇ္ဇာပညာရဆိုဒီမှာဖေရာသုံးပုံနဲ့ပတ်သက်တဲ့ ចန်း ဝေရနဲ့ပတ်သက်တဲ့ចန်းတွေပေါ့ဝေရင်ကလို့ဆိုတဲ့ចန်းတွေကိုသင်ကြားပို့ချပြီးတော့ပေးတာပညာဓာတ်တပြည့်တွေများကြီးပဲပြမနာတွေရဲ့ဒီထုံးတန်းစင်လာကဘာလို့ရလဲလို့ဆိုရင်မွေးဖွားလာပြီးတဲ့နောက်အရွယ်ရောက်တဲ့အချိန်ကစပြီးတော့ 48 နှစ် ပြမစာရီလို့ခေါ်တယ်နော်လူပြိုဘဝနဲ့ဒီဗေဒချမ်းတွေကိုသင်ရတယ်သင်တယ်ဆိုတာခုခေတ်နဲ့စာအုပ်နဲ့မဟုတ်ဘူးနှုတ်တက်ချပြီးတော့သင်ပေးတာဂါထာဘောင်းကလည်းအမတန်မှများတယ်ဣရုဗေဒယဇုဗေဒသာမဗေဒဆိုဗေဒချမ်းတွေဟာနတ်ဖျားတွေကိုချီးမွမ်းတဲ့ဂါထာတွေလောကမှာလိုက်နာဖို့ကောင်းတဲ့ဂါထာတွေမန္တရားတွေဒါတွေကိုစုပြီးတော့ရေးသားဖော်ပြထားတဲ့ဗေဒချမ်းတွေပေါ့ အဲ့ဒီတည်းမှာမဟာပုရိသလက္ခဏာကျမ်းတို့ဆိုတာဒီမြတ်မပြေမှာတော့အခုလက္ခဏာလက္ခဏာနဲ့ပြောရင်လက်ဖွာကြည့်တာများလက္ခဏာဆိုတာအမှတ်သားကိုဆိုလို့ရပေါ့လူတစ်ခုလုံးမှရှိတဲ့အမှတ်သားတွေမျက်လုံးရဲ့ပုံမှန်တန်တန်ခေါင်းရဲ့ပုံမှန်တန်တန်နှာခေါင်းရဲ့ပုံမှန်တန်တန်အကုန်လုံးလက်ချေအင်္ဂါအစပြီးတော့ကြည့်တာဒါကိုလက္ခဏာလို့ခေါ်တယ် လက္ခဏာဆိုတာကိုပါဠိစကားမှမသိတဲ့အခါဘာပြောတော့ခြေခဏလို့လုပ်တဲ့လူဟာရှိသေးတယ်နော်လက္ခဏာဆိုတာဒီလက်ကိုပြောတာမဟုတ်အမှတ်သားလို့ဆိုလို့ရပေါ့လက်ဖွာရဲ့အမှတ်သားလေးတွေကိုကြည့်ပြီးတော့ဗေဒဗေဒကျမ်းနေမှာဆိုထားတဲ့အတိုင်းတကယ်ကတော့ခန္ဓာကိုယ်မှာရှိတဲ့လူရဲ့အင်္ဂါရက်တွေအလုံးကိုကြည့်တာ အဲ့ဒီလိုပညာရက်တွေထွန်းထွန်းကားကားဖြစ်အောင်သင်ကြားပို့ချတပည့်ပေါင်းများစွာနဲ့ဥက္ကဋ္ဌမြို့မှာနေဗေဒသင်လူတွေပြမနာလူငယ်တွေ48နှစ်ရှိနေအသက်48နှစ်ထိအောင်ကျောင်းနေရတယ်လို့ဆိုလို့ရပေါ့အသက်48နှစ်ပြည့်လို့ရှိရင်တော့အိမ်တော်ပြုတ်ကျင်နေဆိုရင်လည်းအိမ်တော်ပြုတ်လို့ရတယ်မပြုတ်ကျင်ဘူးဆိုလို့ရှိရင် မီးပူစော်တဲ့လုပ်ငန်းနဲ့သူမွေးတဲ့နေ့ကမီးလေးမငိမ့်အောင်ထိန်းသိမ်းထားပြီးတော့အဲ့ဒီမီးတဲကိုထောပတ်စသည်လောင်းထည့်ပြီးတော့မန္တန်ဆုတ်တဲ့လုပ်ငန်းကိုတသက်လုံးလုပ်ကြတယ်သူတို့စိတ်ကတော့ဒီလုပ်လုံးလို့ရှင်သူတို့ရဲ့ပန်းတိုင်ကတော့ဘာတော့ဆိုဖြစ်မပြေကိုရောက်ဖို့ပဲဒီလိုအနေနဲ့ချက်ညာပေါ့နော်အဲ့တော့မြတ်စွာဘုရားအိသနင်္ဂလ တောင်းအုပ်ကြီးထဲမှာသတင်းသုံးနေတဲ့အချိန်မှာဥက္ကဋ္ဌမျိုးစားကြီးပေါခရတာတိကသတင်းကြားတယ်။မြတ်စွာဘုရားရဲ့ဂုဏ်သတင်းတွေကြားတော့သူတို့ကအတက်ပညာအသိပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေဆိုတော့သတင်းကြားကြခြင်းသွားပြီးတော့မတွေ့ဘူး။စုံစမ်းခိုင်းဖို့သူတပည့်ကိုခေါ်လိုက်တယ်။သူတပည့်တွေထဲမှာပညာအတော်ဆုံးအထက်မြတ်ဆုံး ဆရာတိတလောက်အကုန်တိဆရာရဲ့လက်ဆောင်ဆရာဖြစ်တပည့်ကြီးဖြစ်ပြီးတော့ဆရာကိုစားသင်ပြနိုင်တဲ့စွန့်ရည်တတ္တိရှိတဲ့အမ္ဗထဆိုတဲ့သူ့ရဲ့လက်ထောက်တပည့်ကိုခေါ်လိုက်ပြီးတော့ငါတပည့်တဲ့ရဟန်းတော်မှာတာကဝင်းလူမျိုးကနေပြီးတော့သင်္ကန်းဝတ်လာတဲ့ရဟန်းတော်မှာအိသန်နင်္ဂလတောအုပ်ထဲမှာရောက်နေတယ်လို့ပြောတယ်
Tu ha tei cho cha re. Tu cho cha re dai de ke ho ta la. Cho re dai de ke to ta la. Min twa song san san. Cho re dai de ke to ra ho ka la. Tarin cha re dai de ke to ra ho mo ho min twa song san lo so ro. Ambatta ga tu sia ba pyo ro sia. Chano ba lo lo ti ma le. De ke ho de dai cho ta la.จ่อได้ได้ดูตะเกตอดล่ะสร้าฉันก็บ่รู้ตีอ่ะบ่รู้สว่าฮะงาตื่นท่าได้เวราจันทร์นี่มาရှိတယ်လေတဲ့มหาปุริตลักษณะจันทร์สร้าလူတယောက်ရဲ့အင်္ဂယုတ်ကိုမင်းကြည့်ရမှာလေကြည့်လိုက်အဲ့ဒီအင်္ဂါရက်တွေနဲ့တိုက်ဆိုင်ပြီးတော့ကြည့်အဲ့ဒီလူมหาปุริตลักษณะလို့ဆိုတဲ့32မျိုးသောယောက်ျားမြတ်လက္ခဏာတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မှာသူ့မှာလမ်းကြောင်းနှစ်သွဲပဲရှိမျောလင်းရမယ်သူ့ရဲ့ပန်းတိုင်ဟာနှစ်ခုပဲရှိတစ်ခုကတော့လူ့ဘဝမှာနေရင်စัจ Java ရိမင်းဖြစ်မယ်သာသနာပေါင်းဝင်သွားမယ်လောကကိုခွာရှောင်ပြီးတော့တရားဓမ္မကျင့်တော့မယ်ဆိုရင်ဖျားဖြစ်မယ်ဒီလက္ခဏာတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ရဲ့လာရသွားရဟာဒီနှစ်ခုပဲရှိတယ်မင်းအဲ့ဓာရီနဲ့တိုက်ဆိုင်ပြီးတော့ကြည့်မင်းကငါအပြည့်အဝသင်ပေးပြီးပြီမင်းကလည်းငါစီကဗေဒာကျမ်းတွေကိုမင်းသင်ထားတာပဲအဲ့ဒါနဲ့သွားပြီးတော့စူဇန်မှာကြော်တဲ့အတိုင်းဟုတ်မဟုတ်မင်းငါစီကိုပြန်ပြောဖို့သွားပြီးတော့မင်းအရင်သွားစုံစမ်းပါလို့ဆိုတော့အဲ့ဒါနဲ့အမ္ပတ္ထကကောင်းပါပြီဆရာဆိုပြီးတည်တည်ချာချာသူ့ဆရာကြီးကိုရှ िख ိုးဝှက်ချလို့ဆရာကြီးကသူစီးတဲ့မြင်ရထားကိုပေးလိုက်တယ်။နောက်ကတပည့်တွေကိုလည်းသူနဲ့အချံရံဖြစ်နောက်ပါဖြစ်ထည့်လိုက်တယ်။ကဲအိဆာနိုင်ငံလာတော်တယ်မင်းတို့လည်းလိုက်သွားကြ။ဟိုသွားတဲ့အခါဂေါရမယဟန်ဂေါရမရဲ့ကြော်ချမှုတွေဟာမှန်ကန်မှုရှိမရှိမင်းတို့စုံစမ်းခဲ့။အမ္ဘတ္ထလူလင်ခေါင်းဆောင်တဲ့ဗေဒအတတ်ပညာသင်နေတဲ့ကျောင်းသားတွေပေါ့เจ้าตาลุงเหงตะสุไอ้ตรงนั้นลุงเหงรู้สึกอ่ะแต่48นี่ไม่ปิดได้ปกติอกลงไอ้แท้เนาะยินทาฤทธิ์พี่တော့ญัสสวพยาตรินทုံးเนี่ยต้องอุทเถโยกตัวจ้ะเอ๊ะญัสสวพยาตรินทုံးเนี่ยอย่างแน่มาอย่างว่ายောက်ได้อาการจ้ะตรุซีลาได้ยินทาเพิ่มมาทาท้องสันใต้เนี่ยไอ้คิกะศีลาได้ยินนี่เลซ่าให้แม่ปกู่เจ้าเนี่ยเบร่มาไม่ဝင်มุเนาะเบร่มาไม่ဝင်มุอเปิมาท้าแก่เลยท้าพี่တော့เฉချင်းဝင်ญาเลยเออเฉချင်းဝင်ในคําไอ้ไอ้ไอ้สันนิงลาตอเด้มาเลยยัสสบยาตระเณทมุสุดะสอดท่าได้สอดอูลีฤทธิ์มาพ่อไอ้ဝင်ล่ะในคําตรุบดุอยินตุ่ยตรงซะလမ်းလျှောက်ပြီးတော့တရားမှတ်နေတဲ့ယဟန်တွေကိုတွေ့တွေ့တယ်။သူတို့ရောက်သွားတဲ့အချိန်ကနေမွန်းတီးတဲ့အချိန်ဖြစ်တယ်။ယဟန်တော်တွေဟာနေစွန်ဖုံးပေးပြီးတဲ့အခါမှာတတိပင်းရင်ဝါရဝင်အောက်မှာဇင်းညာလျှောက်ပြီးတော့တရားမှတ်နေကြတယ်။ဝင်သွားသွားချင်းယဟန်တော်တစ်ပါးကိုတွေ့တဲ့အခါကျတော့အမ္ပတ္ထကအဲ့ဒီယဟန်နာချင်းကပ်ပြီးတော့ယဟန်ဂေါရမပဲเจ้ามาตระเณทุ้มมาตะเลยจนุฎโดดีลาระยะหังกอรมะเนตื่ฉินโนลาระบาสู่เรเมกุนเมเดอะคาจาเอริกัมมะทันอัธุฒณีเดยะหันโดกะตู้โฉจิไลโดอัมบัตถะสู่ราเอริคิกะดีမျိုးโยกะเลยเวซัมเนเนမျိုးโยสู่บีนัมเมจีณีเดปอนตรุคิมานัมเมจีเดคงตระเณจีเดဩက္ကဋ္ဌမြို့မှာပညာတက်ပြီးတော့အမတ္တမမမနာကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုတာသိရတယ်။ဒါကြောင့်မို့ယဟန်တော်ကလှမ်းညွန့်လိုက်တယ်။ဟောဟုနာလှမ်းကြည့်လိုက်ဟိုမှာကျောင်းတံခါးပိတ်ထားတယ်။အဲ့ဒီတံခါးပိတ်ထားတဲ့ကျောင်းကိုသွားပါတဲ့။တူတူသွားပါ။ဆူညံဆူညံလုံးမသွားပါနဲ့။ရသော်ဘုရားကျောင်းသွားရင်လိုက်နိုင်အောင်ကျင့်ဝတ်တည်ရှိတယ်။တိတ်တိတ်သွားရမယ်အပတ္တတော်ဖះသရင်သုံးတဲ့အကြောင်းကိုသွားလို့ရှိရင်တို့တိတ်တိတ်သွားပြီးတော့
ဖြည်းဖြည်းနှိမ့်နှိမ့်မှန်မှန်လမ်းလျှောက်ပြီးတော့သွားအမြန်ကြီးလည်းမသွားနဲ့နော်အပြေးလွှားလည်းမသွားနဲ့ဖြည်းဖြည်းသွားတို့တို့တိတ်တိတ်သွားသွားပြီးတော့ကျောင်းအမိုးအောက်ဝင်ပြီးတဲ့အခါမှာတကားကိုခောက်လိုက်ပါတဲ့ခောက်လိုက်လို့ရှင်မြတ်စွာဘုရားတကားဖွင့်ပေးပါလိမ့်မယ်ဆိုတော့သူတို့စီမှာတကားမြဲပိတ်နေတာ ဖုန်းကြီးတို့အိန္ဒိယနေတော့ကလည်းတတိထားမိတယ်အိန္ဒိယဗာရာဏသီမှာဗမာကျောင်းကဗမာကျောင်းရဲ့ပတ်ဝန်းကျင်မှာကလားအိမ်နေရှိတာနေဆိုရင်ကြားနေရတာပဲတောက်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 ဟိုဘက်ကတောက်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 ဒီဘက်ကတောက်တောက်တောက်လာတဲ့လူတွေတကားဖောက်ခောက်ကြတာတွေကြားနေရဩစားတဲ့ပါတာဒါတွေနေမှာပဲလေနော်ပါးစပ်နဲ့မခေါ်ဘူးအော်ပြီးမခေါ်ဘူး တကားကိုခောက်တာဒေါက်တာတော်တော်တန်နေခဏနဲ့ကြားရသော်ဘုရားကျောင်းကလည်းပဲဒီလိုပဲတကားပိတ်ထားတယ်အေးတကားခောက်ပြီဆိုလို့ရှိရင်တော့လိုက်နိုင်အောင်ကျင့်ဝတ်တွေရှိတယ်ရသော်ဘုရားစီလာတဲ့ပုံကိုယ်တွေကလူသားတွေကြီးမဟုတ်ဘူးနတ်တွေပြမာတွေလာလို့ရှိရင်တကားခောက်တဲ့အခါမှာအထိတ်ဖျားမှာခောက်တယ်နဂါးတွေဘာတွေလာလို့ရှိရင်အောက်ခြေမှာခောက်တယ်လူသားတွေသွားလို့ရှိရင်တော့ခတ်တဲ့နေရာအလဲဘုံမှာခောက်တယ် အဲ့ဒါလို့တကားခောက်လိုက်တဲ့အခါမြတ်စွာဘုရားကတကားကိုဖွင့်ပေးလိုက်တယ်ထဖွင့်တာတော့မဟုတ်ဘူးဖုရားကစိတ်နဲ့ပဲတကားခွင့်ပြုလိုက်တာနဲ့တကားပွင့်သွားအဲ့ဒါနဲ့အမ္ပတ္ထမြတ်စွာဘုရားထက်ကြောင်းနေဝင်လာသူနောက်ကလူလင်နေလဲမြတ်စွာဘုရားကြောင်းနေဝင်လာကြပြီတော့မြတ်စွာဘုရားနဲ့တွေ့တွေ့ချင်းနှုတ်ဆက်ကြတာကတော့ထုံးစံပဲ လူရင်ကြေးတဲ့ပုဂ္ဂိုလ်တွေအားလုံးဟာနှုတ်ဆက်စံကပြောကြတယ်နှုတ်ဆက်စံကပြောပြီးတဲ့အခါမှာသူ့နောက်ကလိုက်လာတဲ့ចောင်းသားလူငယ်တွေကတော့တနေ့ရမှာထိုင်ပြီးတော့နေကြတယ်အမ္ဘထကတော့အဲ့ဒီလူမထိုင်ဘူးမြတ်စွာဘုရားရှိမှာမြတ်စွာဘုရားကထိုင်နေတာသူကဖះရှိမှာလန်းတလာပြီးတော့လန်းတလာပြီးတော့မြတ်စွာဘုရားနဲ့စကားတွေဟိုပြောတိပြောလျှောက်ပြော ငေါလုံးနေထေလုံးနေနဲ့လျှောက်ပြောတယ်။သူကခေါင်းဆောင်လာတာ။နော်။ငေါလုံးနေထေလုံးနေနဲ့လျှောက်ပြီးတော့မြတ်စွာဘုရားကိုခုခေတ်လို့ပြောမှာဆိုရိတ်တဲ့တဲ့လောက်တာပေါ့နော်။မြတ်စွာဘုရားကိုအဲ့ဒါလို့ငေါလုံးထေလုံးနေနဲ့ပြောတယ်။မတ္တကြီးရပ်ပြီးတော့မြတ်စွာဘုရားနဲ့စကားပြောတယ်။ထိုင်းနေတယ်မြတ်စွာဘုရားနဲ့စကားပြောတယ်။ အဲ့ဒါလို့ပြောတဲ့အခါကျတော့မြတ်စွာဘုရားကသူ့ကိုမေးခွန်းထုတ်လိုက်တယ်အမ္ဘထနေသမအောင်မင်းတို့ဆရာတွေနဲ့စကားပြောလို့ရှိရင်အခုလိုလမ်းလျှောက်ရင်ထိုင်ရင်နဲ့ထိုင်နေတဲ့ဆရာနဲ့စကားပြောလို့ရသလားလူရင်ကြီးမှုသူဖောက်ဖျက်နေတာနော်မြတ်စွာဘုရားစီလာရင်သူထိုင်ရင်လည်းပြောရမြတ်စွာဘုရားထိုင်နေသေးတဲ့အတွက်ကြောင့်ထိုင်ပြောရမယ်သူမတ်တကြီးမပြောရဘူး သူကဒီလိုဆိုလို့တာเนาะလူရင်ကျေးမှုကဆရာတွေစီကိုလေးစားရမယ်ပုဂ္ဂိုလ်စီလာရင်ဆရာကမတ်တက်ရနေရင်မတ်တက်ရရင်ပြောလို့ရတယ်ဆရာကလမ်းလျှောက်နေရင်ကိုလည်းလမ်းလျှောက်ပြောလို့ရတယ်ဆရာကထိုင်းနေထိုင်ပြောလို့ရတယ်ဒါကလူရင်ကျေးမှုအဲ့ဒါလို့ပြောသူကအဲ့ဒါလို့မဟုတ်ဘူးထိုင်းနေတဲ့မြတ်စွာဘုရားနဲ့လမ်းလျှောက်တယ်လမ်းလျှောက်ပြီးတော့မတ်တက်ရတယ်အဲ့လိုလုပ်ပြီးတော့စကားတွေတောင်းပြ
ตุงซีซีอมูยาเนี่ยเลิกไปมัสสัพพยาโหมะเลมะซาสกาမျိုးတွေကိုပြောတော့မြတ်စွာဘုရားသူ့မေးလိုက်တယ်အမ္ပဋ္ဌနေသမအောင်မင်းတို့ဆရာတွေနဲ့စကားပြောတဲ့အခါမှာထိုင်းနေတဲ့ဆရာနဲ့အဲအခုလိုပဲစကားပြောသလားတဲ့ပြောလို့ရသလားမြတ်စွာဘုရားမေးလိုက်တော့သူကဘာပြောတော့ဆိုလို့ရှင်ထိုင်းနေတဲ့ဆရာနဲ့ဟိုတွားနေတဲ့ ထိုင်းနေတဲ့ဆရာနဲ့ထိုင်းနေတပည့်တပည့်ကထိုင်ပြီးစကားပြောလို့လည်းရတယ်။တွားနေတဲ့ဆရာနဲ့တပည့်ကတွားပြီးစကားပြောလို့ရတယ်။ရက်နေတဲ့ဆရာနဲ့လည်းတပည့်ကရက်ပြီးစကားပြောလို့ရတယ်။ဒါရင်သူကမပြောဘဲနဲ့ဘာတိအောင်ပြောအိတ်နေတဲ့အိတ်ရတဲ့မှာလက်ရောင်းနေတဲ့ဆရာနဲ့လည်းတပည့်ကလက်ရောင်းပြီးပြောလို့ရတယ်လို့သူပြောလိုက်တယ်။မှန်တော့အဲ့ဒါကသူတက်တက်ပြောလိုက်တဲ့စကားတခု။ဆရာရှိမှအိတ
เออหลุเปียวพี่รอตูก็เออหลุเปียวลุยาได้อะคุลุกระทงนี่กระทงยุคติยะหันยุคติเมษาพยาโหสร้างเฉยพี่เปียวล่ะกระทงยุคติยะหันยุคติไข่ผัดติเจมายี้เฉยบโมก็มวยล่ะได้ปกโกดิทีโลปกโกดิเนี่ยจ้ะรอกูเปียวจินตรุเปียวลุยา ตรุอี้ไซเสียมะโลบูโลเมษสัพพยาโกเอรลุซอซอกากะเปียวไลดาซอซอกากะเปียวไลดอเมษสัพพยาวะตู้ตะติเป้เดอัมปัฏฐะเมนลาดากิสสะเนลาดาเดกูลายิงกิสสะโอเมนตะติทาโบกาวเนเดพะยาตะติเป้บงเนี่ยเอรลุเป้อัมปัฏฐะเมนลาดากิสสะตะคูเนลาดาเอรี่กิสสะโอเมนตะติทาบาเด เมหาเนี่ยเสียกองตะบี้หลูโกโกโกเทนนี่ล่ะตะเกเรอมิ้นหลุดเนี่ยอมุยาฤจิไล่มิ้นเสียกองตะบี้ไม่หุบพูเลยไอ้นี่มาตูนาทวบเปลี่ยนนะตูเนาะตูก็ซอกาดาโอ้เมษวะพยาเอลุเปียวไล่เดะอาคาจาตูนาทวนาทวพี่รอเมษวะพยาโกรอต่ายแยจีไม่เปียวไม่เปียวเว้เนี่ยเมษวะพยาเยอมิ้วสัตว์โกต่ายไข่พี่รอตูเปียวรอดาไอ้ไฉ่ ရှင်ဂေါရမအားတဲ့ဒီတာကိဝင်တัจ္ချစာတိတာကိဝင်လူမျိုးတွေဟာစန္ဒာအလွန်မာနာကြီးတဲ့လူတွေဖုဒါကျန်တန်းတဲ့လူတွေလဟုဒါလူဖြင်းလူဘော့တွေဒီလိုလူဖြင်းလူဘော့တွေဖတ်တာစကားအလွန်များတဲ့လူမျိုးတွေ ယသဗျာကိုတိုက်ခိုက်ဖို့ပြောတာသူကအဲ့ဒီတာကွေမင်းတွေကိုတိုက်ခိုက်ပြီးတော့တัจ္ချမျိုးနွယ်တွေဟာတဲ့တကယ်ကိုချန်တန်းပြီးမာနာကြီးတဲ့လူတွေချမ်းချုပ်တဲ့လူတွေစကားများတဲ့လူတွေလူဘော့လူပြင်းတွေလို့ယသဗျာကပြီးတော့သူတို့ဟာတကယ်တော့ဗြဟ္မဏတွေရဲ့ခိုင်းပတ်တွေသာဖြစ်တယ်အဲ့ဒီလိုခိုင်းပတ်တွေဖြစ်ပြီးတော့ ဗြဟ္မဏတွေကိုအယိုးသိမပြုတာဟာဝတ္တရားမကြည်ဘူးဒီလူတွေဟာအလကားလူတွေလို့မြတ်စွာဘုရားကိုဒီလိုဖျားကိုထိခိုက်အောင်အရှင်ဂေါရမလို့ဆိုတာပဲမတုံးနဲ့မြတ်စွာဘုရားရဲ့အမျိုးရိုးကိုအဲ့ဒီလိုထိခိုက်ပြီးတော့ပြောတော့မြတ်စွာဘုရားကသူ့ကိုပြန်မေးတယ်နေပါအောင်နဲ့တာကိဝင်မျိုးတွေကမင်းကိုဘာများစော်ကားလို့လဲ ဘာများလုတ်ခဲ့လို့လဲဒီလိုပြောရအောင်မင်းကတာကိဝင်တွေကမင်းကိုဘယ်လိုများလုတ်ခဲ့လို့လဲဆိုတော့သူတခါတော့ငါတဲ့သူ့ဆရာကလွတ်လို့ကပိလိဝုကိုတခါသွားတယ်သွားတဲ့အခါမှာတာကိဝင်တွေမင်းကြီးမင်းသားတွေလူကြီးတွေလူငယ်တွေတန်ထာကာရဆိုတဲ့အစည်းအဝေးဆောင်မှာကလထိုင်ကြီးတွေပေါ်အခမ်းအနားထိုင်ပြီးတော့ သူလာတာကိုကြည့်ပြီးတော့တယောက်နဲ့တယောက်ဂလိထိုးပြီးတော့ရေမောနေကြတယ်တဲ့သူ့ကိုပဲအဲ့ဒါဟိုစောင်းချိတ်ပြီးလှုပ်နေတယ်လို့သူထင်တယ်တဲ့သူလာတာကိုဘယ်သူမှမကြည့်ခရီးမကြိုးဆိုဘူးနေရာလည်းမပေးဘူးသူတို့အချင်းချင်းနော်တယောက်တယောက်လက်တို့ပြီးတော့စကားများပြီးသူ့ကိုပြောင်လောင်ခဲ့ကြတယ်ပေါ့ဒါကြောင့်မို့ဒီတာကိဝင်းနေဟာ အိပ်ဖလို့ခေါ်တယ်ခိုင်းဖတ်တွေဖြစ်ရတဲ့နဲ့ဗြဟ္မဏတွေကိုခုလိုအလေးမပြုဘဲနဲ့စော်ကားတာမကောင်းဘူးလို့မြတ်စွာဘုရားကိုတာကိဝင်းတွေကိုအိပ်ဖဆိုတဲ့စကားလုံးနဲ့သူကဆွတ်ဆွဲပြီးပြောတာခိုင်းဖတ်တွေဗြဟ္မဏတွေရဲ့ခိုင်းဖတ်တွေခိုင်းဖတ်တွေဖြစ်ရတဲ့နဲ့သူတို့အလကားမာနာကြီးနေတဲ့ပုံကိုယ်တွေလို့မြတ်စွာဘုရားကိုတိုက်ခိုက်ဖို့သူတို့ပြောတာပြောတော့မြတ်စွာဘုရားကအေးအ
ตากิเวนีเนี่ยญาเบ้เด้พี่ลุงแง่ๆเลต่างมาตู่แท้ษาแก้ตู่นี่แท้ษาแก้บ่มาซื้อตู่ใจตะหลู่ตรงเว้นสิดาเบ้เด้ดิแง่ๆเคลียแท้ษาแก้เอามาณีแท้แง่ๆแท้ษาแก้บ่ตက်ปิ๊ดตู่ใจตะหลู่ตรงมาบ่เด้กะปิลุโซดาตากิเวนเมนี่เนี่ยญาผิดตอตรุญาตรุใจตะหลู่ณีจ้ามาบ่ดะลောက်เคลีเนี่ยเมน
ที่ยันยมมาพูดได้มาบุลูกถ้าดูรู้เนี่ยดูรู้เนี่ยทำไมดูรู้เนี่ยตัวเราเวแต่เราเคลียร์เนี่ยเมื่ออันยูดีรีมาท้าได้มาบุลูกสุเรขาจารออันมาท้ากับพระพิโรนโลกามาเรอันยูสัตเลี้ยมยูสีเดคดียาพิมานาเวตาตัวถ้าเอริอันยูสัตเลี้ยมยูได้ไหมจันเนตลูรีฮะพิมานาเหรอลูกจุยรีจีเป คดียาเราเวตาเราตัวเราสุราพิมานาเรียลูกจุยรีพิมานาเรียใครบัดดีเป้ดีตาเกวินีฮะพิมานาเรียใครบัดดีพิบายดานเนพิมานาเรียกูมาลีมาซาลูกท่าอันลงสัวเรศวิโรยศวิยาหูตัดที่ยาเจียมยอดที่ลูกพิมพ์บีโรพิมพ์ยันทันนั้นสุขชาบีโรพิโรยศวิยากะเออันบัตฮาร์ ตากเวนีกูอันลงสุขชาบีโรพิโรนี่เลยงาดูยังมิวยูกูเมียวเมย์สุยมิยศวิยาไม่เลยจ้ะอันบัตฮาร์เมียมิวยูกับบาโรสตัวอัตตาเมียบีโรพิโรเลยเด็กกันนายโนฮัมมัตมีพอกรมาพอกรมาอสิงกรมาจันโนฮะกันนายโนฮัตมีกันนายนะอันนู้นเอพิบาร์เรลุตุพิโรเลยเอริโรมิยศวิยากะชัดเจนพามิสิโรสุลุชิ เอ๊ะทำไมเจ้าอยากเปลี่ยนไม่สูรุ่งเช่นทำไมเจ้าอยากกันนายน่ะหน่วยเอ๊ะทำไมเจ้าอยากเปลี่ยนไม่สูรุ่งกันนายน่ะหน่วยวันนี้อารมณ์ฮะตากีวันนี้เจ๊จุนี่แบบเช่นเดียวกันนายน่ะหน่วยวันนี้ก็เส้นทางเข้มชีบีโร่กันนายน่ะหน่วยนี้ก็ตากีวันนี้จุ่มยูรีทับเช่นเดียว เนี่ยสอบยาทำไมยังเอาทับวิโรเปล่าเลยเอริมาเนี่ยสอบยาสีดวงอะไรเอากากะสุรเป็นยี่สิบเอริเอากากะเป็นยี่กะมีบียาอดีมยาวเด็กค่ะเอริมีบียาเงลี่ตาโกที่นั่นอาเชนเนี่ยข้าจารอมีบียาจีตาริโกโตยากุเนียนไลเดร์เนียนไลเดร์ค่ะเอริมีบียาจีตาริตมีริฮันนี่วิโรฮิมอนดาเปกุทัดตัวจ้า ถ้าตัวบีฮิมอนดาดาวงะยี่กันยี่นี่มาจนโรยี่สิเอริจนโรเรมามิวปยาตีทองบีโรอเมียวซาเปียมาสุรานะเมาหน้ามารีเชนยังไอหนาวบิวบีโรตุรุอเมียวเทนเดงเกจาร์เรเอร์เรลูเทนเดงเนาะเอากะกะเมนีกะอเมดิโกสงสังไคเนเมนารีถ้าตัวราจาวีบาลูนิจาร์เลเมนุตีจาร์ลาลุสโรอเมดิกะเซาจาร์เรตุรุฮะฮิมอนดาดาวงเชกะ สิ่งนี้นี่มาสิเดจุดโอจีเดมามิวปยาตีทองบีโรนี่จาวาเรอมิวปยามาเจ้าดีจ้าเจ้ามิมีเนี่ยนั่นมาเย็นเนี่ยไอ้น้องมิวบีโรที่นั่นโอชอบีโรนี่จาวาเรสโรเอากะกะเมนี่ก็ตั้งอันเดอร์ออฟบีโรเลยจ้าแต่จาวาดาบอกุมาระประมาณแต่จาวาดาบอกุมาระงาดาริกะตั้งในมาเบกว่าที่เกาหลีตั้งในมาเบชิซัง คนนมารีเนี่ยกูพยายามวิโรไอ้น้องวิวอะไรลูกตั้งในมาเบสวิโรมิวเทนเดนเนี่ยนี่ยามาโตเรลูกชิมวันไรเดี๋ยวสักเอาจอมวิวบีตั้งจ้าสุดสักลงหาทเวนไลจนโนเรมาเนรีด้วยจอมตาขี้ยาตากะสุดจอมเมงูตากะลูกคอเรปาลีลูกเอรีจอมเมงจนโนเรมามิวปยาดีทาวมิโรเนรับเช่นตัวจอมตาขี้ยามิมีเอมิวกู สั้นๆแต่มันเทนเดงเกจาราพเชโดเทนเดงในนาพเชโดจังแต่จะสั้นในดูสุดเลยได้เวเนตจะลืมยูสุดอะไรก็ซาปอลาเอร่าเอากะกะเมฮะแต่จะลืมยูเรียปัทมาโซมิวดีทาวนูพเชเดปอพาวนาออกกัสปอที่สัตว์คือดีทาวนันดูสิเอ้ยตั้งวิมีนี่ปัทมาโซมปกุอากะกะเมมพเช เอริเอากะกะเมย์จอมมะทิตาสุเรจอมมะมากลีเดียวมวยจอมมะกะกลีเดียวมวยเอริมวยละเรกลีฮะมวยมวยจินสกับเบียวเรมวยมวยจินสกับเบียวเรข้าจารุลูพี่เอ็ดันเนี่ยมวยมวยจินสกับเบียวเรสโรเปลูเล่มวยเรลูเอริเคกับเบียวจารุกันนะเปลูกูเอริเคกับกันนะลูกคอเรกันนะลีมวยละเร
ปิตาสะมีบบลุมวยละเรลุดิลุเปียวจาเอริธิตาสุเรจุมมากะมวยเรกะลีหามวยมวยจินสกาเปียวลุกันนะลุขอราเอริตุหากันนะอมโยตวยเยอสะซงลุเวဖြစ်တယ်ဆိုဩဒီတမိုင်းညောင်းကြည့်လိုက်တဲ့အခါကျတော့တာကိဝေမင်းနေရဲ့အစဆုံးဒီစက်ကိုတီထောင်တဲ့ပုဂ္ဂိုလ်ဟာဩကကမင်းဩကကမင်းရဲ့ ကျွမ်းမကနေပြီးတော့အခုကန္နာဆိုတဲ့လူမွေးတယ်။ အဲ့ဒီကန္နာရဲ့အဆက်အနွယ်တွေကိုကန္နာယနာလို့ခေါ်တော့အဲ့ဒီတမိုင်းကြောင်းကိုကြည့်မယ်ဆိုရင်မင်းဟာတာကွေမင်းနေရဲ့ကျွမ်းမယ်လို့ပြောတာဗျာ။အဲ့ကြတော့သူ့တိုက်ရဲ့ပြောချာတယ်။အဲ့ဒီကြတော့မှသူ့နောက်ကလိုက်လာတဲ့တပည့်တွေကဘာပြောကြတော့ဆိုဝိုင်းပြီးတော့အရှင်ကောရမအဲ့ဒီလူမပြောပါနဲ့သူဟာအမျိုးကောင်းသားဖြစ်ပါတယ်။ သူဟာပညာထက်လူတော်တယောက်ဖြစ်ပါတယ်စကားပြောဆိုအမတန်ကောင်းတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ပညာရှိတဲ်ပန္ဒိတ်တယောက်ဖြစ်ပါတယ်သူ့ကိုဒီလိုနှိမ်ချပြီးတော့ကြွမတ်သားလို့မပြောပါနဲ့လို့ဝိုင်းပြီးတော့ပြောကြတဲ့အခါမှာမြတ်စွာဘုရားကအေးမင်းတို့အကယ်၍သူ့ကိုတကယ်ကိုအမျိုးအစားတတ်တဲ့ပုဂ္ဂိုလ်ပညာရှိစွမ်းနိုင်သူလို့မင်းတို့ယုံကြည်တယ်ဆိုလို့ရှိရင် မင်းတို့မပြောကြနဲ့သူနဲ့ပြောမယ်ငါအကယ်၍မင်းတို့ကဒီအမ္ဗထာဟာမျိုးရိုးမရှိဘူးပညာမရှိဘူးစကားလည်းကောင်းကောင်းမပြောတတ်ဘူးအသိပညာကျွယ်ဝမှုမရှိဘူးလို့ဆိုလို့ရှိရင်မင်းတို့နဲ့ပြောမယ်အမ္ဗထာနဲ့ငါမပြောဘူးငါပြောငါမိမ့်မဲ့မိကုန်းကိုမင်းတို့မိမယ်အကယ်၍အမ္ဗထာဟာလူတော်တယောက်လို့မင်းတို့ယုံကြည်လို့ရှိရင်ငါအမ္ဗထာနဲ့ပဲပြောမယ်ဖះစကားတိတ်အောင်လုပ်လိုက်တာ လုံးလိုက်တော့သူ့နောက်ကပါလာတဲ့ចောင်းသားလူငယ်တွေကအာအမတ်ထာတကယ်မျိုးရိုးကောင်းပါတယ်ပညာရှိပါတယ်သူ့နဲ့ပဲဆက်လက်ဆွေးနွေးပါတပည့်တော်တို့မပါပါဘူးလို့ဆိုပြီးတော့ငြိမ့်သွားတယ်အဲ့ဒီကြတော့မှမြတ်စွာဘုရားအမတ်ထာကိုမေးတာမင်းကိုငါမေးမယ်တဲ့မင်းဖြေရမယ်တဲ့မဖြေလို့မရဘူးတဲ့ကန္နာယနအနွယ်ဟာဘယ်တော့မှဆဖြစ်လာတဲ့ဆိုတာမင်းမင်းကြားဘူးတဲ့အတိုင်းပြော သူကြားဘူးထားတာနဲ့ဖះဟောတာနဲ့အန်ကြပဲလေ။တမိုင်းကြောင်းဆိုတာဖြောက်လို့မရဘူး။ဇလန်းကတမိုင်းကရှိနေတာ။ငါပြောတဲ့အတိုင်းဟုတ်မဟုတ်မင်းရဲ့ဆရာဆရာတွေကကန္နာယနဆိုတဲ့အနွယ်ဟာဘသူကစတယ်ဆိုတာကဲမင်းဖြေစမ်းလို့ဆို။ဘယ်လိုစလာတယ်ဘသူဖြစ်တယ်ဆိုတာပြောစမ်းဆို။ငြိမ့်နေတယ်မပြော။ယသဝဗျာမင်းငြိမ့်နေလို့မရဘူးတဲ့။ ငါမေးတဲ့မေကွန်ဖြေရမယ်တဲ့မဖြေရင်မင်းခေါင်း9စိတ်ကွဲလိုက်မယ်ထပ်မေးတယ်မဖြေဘူးတတိယအကြိမ်မေးအဲ့ဒီကြတော့သူ့ရဲ့မျက်စိထဲမှာသူ့ကိုတင်းမုန့်နဲ့ထုတော့မဲ့ဘလူးကြီးတကောင်ပေါ်လာတာကိုမြင်ရတဲ့အခါကျတော့သူကြောက်သွားတယ်ဒီတစ်ခါမဖြေရင်တော့ခေါင်း9စိတ်ကွဲအောင်ထုတော့ အဲ့ဒါကြောင့်မို့သူကြောက်သွားပြီးတော့မြတ်စွာဘုရားနာတိုးကပ်ပြီးခုနကမေကွန်လေးပြန်မေးပါအောင်ပြန်မေးပါအောင်ဆိုမြတ်စွာဘုရားကမေးတယ်အေးမင်းဘယ်လိုကြားဘူးလဲကန္နာယနအနွယ်ဆိုတာဘသူကစတာလဲဆိုတော့ဟုတ်ပါတယ်အရှင်ဂေါတမပြောတဲ့အတိုင်းမှတ်ပါတယ်လို့သူဝန်ခံလိုက်ရတယ်အဲ့ဒီလိုဝန်ခံလိုက်ပြီဆိုတော့မှနောက်ကပါလာတဲ့တပည့်တွေကသူ့ရဲ့ဒီလူចောင်းသားလူငယ်တွေကထပြီးတော့អော်ကြတာပေါ့
Amadaha, Joma Dave, Joma Dave, Nip, Tilu White Beetle, Hit Ojad, Biojad. Eddie Chene Tio, Duha Duya Loya Jump, Tilu Chetwad. Again, we them, yes of Yasi Lara, Dusiaga, Sonsan Kaina, Sonsan Kaina, Masonsan Mene, Du Mama Nari, Nip, Debido, Mahodari. Yes, of Yahoo, so swagger, Adi. So God is a Gadi, Biodi Dreja. I could do Piambido. Oh, took her out, need it, and need time you pit on a ball. Eh, yes, of Yadigan, Goram Yaga. Do go, Nain Chabo. The main loader, Mahoo. Lanyang Mamo, Yossi Chen look. Do go, Chojo Dada, Biodo be a sick man who portrait her web shed depot. To get a ye cheese on Gado. ตุเสีย
ေဒါကြောင့်မို့တရားချက်ခင်သူတော်စင်ပြိတ္တတို့ဒီအမ္ပဋ္ဌသုတ်တံဆိုတာအခုရှေ့ပိုင်းရသော်ဗျာနဲ့တွေ့ဆုံပြီးတဲ့နောက်ပိုင်းမှာအမ္ပဋ္ဌရဲ့မိဂွန်းဒီသူ့ဆရာကြီးလိုက်လာပြီးမြတ်စွာဘုရားနဲ့ဆုံတွေ့ပုံတွေကိုနောက်ရကြာမြတ်မှဆက်ပြီးတော့ဟောကြားမှာဖြစ်ပါတယ်။အေးတရားချက်ခင်သူတော်စင်ပြိဿအပေါင်းတို့လောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်တွေဟာဒီအကျိုးရှိရမယ့်ကိစ္စမျိုးတွေအတွက်အလုံးပေါ်မှာကရုဏာတရားအကျဉ်းနာတရားနဲ့ပညာတရားနဲ့ကြည့်ပြီးကောင်းကျိုးချမ်းသာတွေရအောင်မြတ်စွာဘုရားသခင်ကိုရောမြတ်ကဆောင်ရွက်တာဖြစ်ပါတယ်။သို့သောသူတို့ဆောင်ရတဲ့နေရာမှာမြတ်စွာဘုရားရဲ့အပေါ်မှာနားလည်မှုမရှိဘဲနဲ့ဆန့်ကျင်ပဲလုပ်တဲ့ပုံကိုယ်တွေဟာသူတို့ရဲ့တာဝန်သာလည်းဖြစ်တယ်မြတ်စွာဘုရားတာဝန်မဟုတ်ပါဘူး။ဘာနဲ့ဥပမာတူတော့ဆိုရင်ကြောက်တုံးကိုခေါင်းနဲ့ဆောင်းလို့ကြောက်တုံးကိုခေါင်းနဲ့ဆောင်းလို့ခေါင်းကွဲပြီးသေတာဟာကြောက်တုံးရဲ့အပြစ်မဟုတ်ပါဘူး။ကြောက်တုံးခေါင်းနဲ့ဆောင်းတဲ့ပုံကိုယ်ရဲ့အပြစ်သာလည်းဖြစ်တယ်မြတ်စွာဘုရားနဲ့တွေ့ရတဲ့အတိုင်းမြတ်စွာဘုရားအပေါ်မှာစော်ကားမော်ကားတွေပြောပြီးတော့အာဟုသူတွေလှုပ်တာတော့လှုပ်တဲ့ပုံကုန်နဲ့ပဲဆိုင်တာဖြစ်ပါတယ်မြတ်စွာဘုရားနဲ့မဆိုင်ပါဘူးဥပမာမယ်လောကမှာမြစ်ကြီးမြစ်ရည်တွေစီးဆင်းပြီးတော့နေတာဟာထိုမြစ်ရည်တွေကိုအုံချပြီးတော့တောက်ကြမယ်ချိုးကြမယ်မြစ်ရည်တွေကိုသွက်တမ်းပြီးတော့စိုက်ပျိုးရေးတွေလှုပ်ကြမယ်ဆိုမြစ်ရည်ကလောကကိုအကျိုးပြုတာပဲသို့သောမြစ်ထဲဆင်းကူလို့မြစ်ရေနစ်ပြီးသေးတာတော့မြစ်ရဲ့အပြစ်မဟုတ်ဘူးလှုပ်တဲ့ပုဂ္ဂိုလ်ရဲ့အပြစ်သာလည်းဖြစ်တယ်မြတ်စွာဘုရားဟာတရားရည်ရဲ့အကျိုးအတွက်ပွင့်လာတာဖြစ်တော်လည်းပဲမြတ်စွာဘုရားရဲ့ဒီအကျဉ်းနာနဲ့ပညာကိုသဘောမပေါက်တဲ့ပုဂ္ဂိုလ်တွေဟာမိမိတို့ကိုယ်တိုင်မိမိတို့ရဲ့မှားယွင်းတဲ့အလုပ်တွေကိုလှုပ်ကြလို့ကိုယ့်ရဲ့လှုပ်ရက်နဲ့သာဒုက္ခရောက်ကြတာဖြစ်တယ်မြတ်စွာဘုရားကြောင့်ဒုက္ခရောက်တာမဟုတ်ဘူးလို့ဒီလိုမှန်မှန်ကန်ကန်သိရှိပြီးလောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်တွေဟာအင်မတန်မှကြီးညိုလေးစားစရာကောင်းတယ်ဆိုတာကိုမှတ်သားနာယူချပြီးမြတ်စွာဘုရားရဲ့ခုံတွေကိုအာယုံပြုကကြည်နူးသောတရားတရားဗုဒ္ဓနုဒ္ဓတိပွားများအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာเปยังกว่าฉันนาจะบาสีตัตตวะมะสวาเปยังกว่าฉันนาจะบาสีมิตรายีจันตุงกาภัญญิญจันจะบาสีมิตรายีจันသုံးကားဖြံငြိမ်းချမ်းကြပါစေတက်စီကျမ်းပါစိတ်ချမ်းသာလူရဆန္ဒပြည့်ပါစေတက်စီကျမ်းပါစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဖုံလန္တာဒုက္ခပင်ငယ်စာမေတ္တာပုံနေတုသင်္ကမာမနောတရာတိတဝေတံဘဝယံတုဒုက္ခန္တကာမေတ္တာပုံနေတုသင်္ကမာစုပေါင်းပုအမေတ္တာတဟူရောင်မြူပဝင်းငွေလာမင်းနှင့်ရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်တဝေတံကျွင်းမဲ့ဥဒုံလုံးစုံများစွာတတ္တဝတို့၏မနောတရာတိမြင်မြဖြူစင်အစ်ကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတည်ဟူသောရေအိုင်ကြီးအတွင်း၌ဒုက္ခဘေင္သာစင်ထာဝရအိမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟူသောကုမုဒ္ဒရာကြပန်းတို့သည်ဖုံးလန္တာဝန္တာရှင်မြူဝုံမုံလူလျဲကြည်နူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ခနကလေအောင်လေးတဲ့ရောရှက်တင်းပြန့်ပီတိတည်ဟူသောယနန်းတို့သည်ဘဝယံတုကောင်းစွာမဲ့သွေးကြိုင်လန့်၍နေကြပါစေကုန်တည်း